ပြန်ဖြည့်ပေးခြင်းခံရတဲ့ဘိသိက်ခြင်းနဲ့မှာရှောက်လန်းဖို့ရန်အတွက်ဘုရားကကျွန်တော်ကိုခေါ်ထားတယ်။အဲ့ဒီနေ့ရာမှာကိုကျွန်တော်တို့သင်ယူရမယ်။ဘလို့မျိုးကျွန်တော်တို့ပြန်ပြီးတော့ဖြည့်ပေးခြင်းခံရမယ်။ယေရှုခရစ်တော်ဟာမုန်းငါလုံးနဲ့ငါးနှာခေါင်အပြင်လူငါးထောင်ကိုကျွေးမွေးခြင်း။ယေရှုကတို့ကိုပြန်ပြီးတော့တာဝန်ပေးလိုက်တယ်။တို့စားစရာဖို့မင်းတို့ရှာရမယ်။ဟာလေလုယာ။ မင်းစစ်ကျမတို့တခါတလေမှာလေဖျားသခင်နဲ့ကျမတို့တွေ့ခါကျမတို့ကိုရောဒီလိုလေးလောက်ပါလားကိုရောဒီလိုလုံးပို့ကောင်းမပြောတဲ့ခါမှာယေရှုကကျမတို့ပြန်ပြီးတော့တာဝန်ပေးတတ်တဲ့အချိန်ရှိတယ်အဲ့ဒါမင်းကိစ္စမင်းလုံးရမယ်အာမင်ဘယ်နဲ့အဲ့ဒါမျိုးကြိုက်လဲဖျားသခင်ကျမတို့တခုခုလုပ်ခိုင်းရင်အမြဲတမ်းသူ့မှာအဖြေရှိရယ်ဆိုတော့ကျမတို့သိဖို့လိုတယ်ပြီးတော့ဘယ်နှမတက်ကျမတို့ပတ်စံအကြောင်း
mele lo ayin ma pyo ne chano ma pisan ma shi da lo ayin ma pyo ne o hold on khana sa o ayin song pyo ya ma ko ro blo lo ya mele lo me ya ma phit de da mae lu re ya le ain ya bo twa pisan shi ma ya ma po ka ya bo twa pisan shi ma ya ma po ain ma tv we bo twa pisan shi ma ya ma po ho ba de pisan le lo ba de da mae ဖယားတကယ်ဟာတခါတည်းမှာပတ်စံနေပဲအလုံးမလုပ်ဘူး။ကောင်းချီးမင်္ဂလာအားဖြင့်အလုံးလုံးတက်တယ်။ဟာလေလုယာ။ယေရှုအားဖြင့်ပြည့်စုံပါ။အသင်ပစံမရှိရင်လည်းအင်ကောင်းကောင်းမှမနေရတော့မှာမဟုတ်ပါဘူး။ပစံမရှိလို့သင်ဟာကာမစီနိုင်တော့မှာမဟုတ်ပါဘူး။ယေရှုခရစ်အားဖြင့်ပြည့်စုံမှာဖြစ်တယ်။ယေရှုရှိတဲ့အတွက်ဘာမှမဆိုရှိလာမယ်။ဟာလေလုယာ။ကြည့်ပေးခြင်းခံစားရမယ်ယေရှုကအိမ်မောင်ကလည်းငါးနှစ်ကောင်ကြည့်ရခါမှာနည်းနည်းမှစိတ်မပြတ်သွားနည်းနည်းမှစိတ်ပြတ်တဲ့ပုံမပြမိတ်ဆွေတို့လားဖယားတခင်ကကျမတို့ညအသေးမှရှိတဲ့အရာတွေကနေနမိတ်လက္ခဏာလုပ်တဲ့ဖယားဖြစ်တယ်သင်ထဲမှရှိတဲ့အရာအပြင်နမိတ်လက္ခဏာအများအားလုပ်တယ်ဒါပေမဲ့ကျမတို့မှရှိတဲ့အရာနေလို့သူတခါမှစိတ်မပြတ်ဘူးကျမတို့ကပဲစိတ်ပြတ်တာTomorrow tomorrow ma shi ye ring get the sale chi bi ayan sai byet. Tomorrow tomorrow ye awisa bi ro chi bi ayan sai byet. Tomorrow ga tomorrow ye ain go chi bi ayan sai byet. Tomorrow ye mit dazu wen ne chi bi tomorrow ayan sai byet de. Tamae yesu ga le ai ya de de ne na mai lakkhana lou pho yan twa a myei de ma wan myauk ni da phit de. A na de yesu chi de kha ma ha kwa so myo de kha ma shi. Yesu ga ha အဲ့လိုဖြစ်နေတာဖြစ်တယ်ဟာမေအဲ့ tomorrow လဲ the school မှာရှိထားတဲ့အရာတွေကိုကြည့်တဲ့အခါမှာ wow နမိတ်လက္ခဏာတွေအများကြီးဖြစ်တော့မှာပဲအဲ့လိုမျိုးမြင်ရမယ်အာမေကိုမရှိရကိုကြည့်ပြီးဆေးရကြလိုက်တာဘာမှလည်းဖြစ်လာမယ်ပုံလည်းမပေါ်ဘူးဆိုတာမျိုးမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘုရားသခင်ကြီးနမိတ်လက္ခဏာလုတ်တော့မယ် God is about to do a miracle ဖယားကနေနမိတ်လက္ခဏာလုတ်တော့မှာဖြစ်တယ်ဒါပေမဲ့အဲ့ဒီနမိတ်လက္ခဏာအတွက်ကျမတို့မှာရှိတဲ့အရာကိုရှာတယ်ကျမတို့မှာရှိတဲ့အရာကိုသူတောင်းတယ်ဖယားကနေ replenishment miracles လုတ်တော့မယ်ထပ်ပြီးတော့ဖြစ်ပေးတဲ့နမိတ်လက္ခဏာလုတ်တော့မယ်အဲ့တော့လုတ်မယ့်အခါမှာကျမတို့ထဲမှာဘာရှိလဲဆိုတာကိုသူရှာတယ်ရှာပြီးတော့ကျမတို့ကိုပေးခိုင်းပေးပါမုံငါလုံးနဲ့ငါးနှကောင်ပေး။တင်မရှိတာတဲ့ ringgit 30ကိုပေးပါ။တင်မရှိတာတဲ့ awisa biro တွေက angel တွေကိုပေးပါ။အကျိုးရမြခုံးလှုပ်လာတယ်။တင်မအိမ်မှာရှိတာတဲ့မိသားစုဝင်တွေကိုပေးပါ။ဖခင်တကယ်ပြော give me ငါ့ကိုပေးပါ။ငါနမိတ်လက္ခဏာလုပ်တော့မယ်။ငါအဲ့ဒီအရာကနေပြီးတော့ကြီးမားတဲ့နမိတ်လက္ခဏာလုပ်နိုင်တယ်။ hallelujah အဲ့ဒီအရာကိုကျမတို့ကြည့်တဲ့အခါတည်နေတဲ့အရာလို့ခံစားတယ်။အဲ့ဒါကိုကြည့်တဲ့အခါမှာဘာမှမဖြစ်နိုင်တဲ့အရာလို့မြင်တယ်။ဒါပေမဲ့ဖယားသခင်သည်ထပ်ပြီးတော့တိုးပွားစေနိုင်တဲ့ဖယားဖြစ်တယ်။အဲ့ဒီမုံငါလုံးနဲ့ငါးနှကောင်ယေရှုကလက်ထဲမှာယူလိုက်တယ်။စိတ်ပြတဲ့ပုံစံတစ်ခုမှမရှိဘဲနဲ့ကောင်းကင်ကိုမျှော်ကြည့်လိုက်။အရေးကြီးပါတယ်။သင်ဟာနမိတ်လက္ခဏာဘဝမှာတကယ်ခံစားချင်တယ်ဆိုရင်မြေကြီးအခြေအနေကိုကြည့်။အထက်ကိုကြည့်။အာမင်ဝင်းနေစရာလူတွေတော်တော်များများကမြေကြီးအခြေအနေကိုပဲကြည့်ရယ်ကိုမမရှိတဲ့အရာကိုမမလုံလောက်တဲ့အရာကိုရဲ့ဖြစ်ပြနေတဲ့အကျလို့လက်ရှိအခြေအနေကိုပဲကြည့်ပြီးတော့စိတ်တကြတဲ့ဝမ်းနေတယ်အမေဖယားကန်ကျမတို့ကိုမြေကြီးအရာမကြည့်ခိုင်းအပေါ်ကြည့်ခိုင်းခမီးတော်ဖယားကိုကြည့်ခိုင်းတယ်ယေရှုလို့တဲ့နမိတ်လက္ခဏာမှာယေရှုသည်ခမီးတော်ကိုကြည့်ဘာလို့လဲယေရှု
Jesus ro chimone. Amen. Attitude of gratitude. Gratitude so Jesus tin tat de nalon da. Chuma ro ma shi ya. Me se tin ma shi ye ya re pe lai pi ro pyan yauk la de. Pe lai pi ro pyan yauk la de. Bwa ma be ro ma song twa de so ma shi, kon twa de so ma shi. Lack phit de. Ma lon lawk bu so ma shi. Sin ye twa de so ma shi. A myan na pye shan ni de. Pye shan ni ye bwa ma tin twa chin yin le. Chuma principle to cook be me, ni yama to cook be me, but that long ma, swim years of matter, and a body is a Jesu rochi. Jesu rochi mama. Let's she need a yard of Jesu rochi mama.